တပတ်တွင်အရေးကြီးသတင်းတွေကိုသုံးသပ်ချက်တွေနဲ့တူတင်ဆက်ပေးပါမယ်။ဒီတစ်ပတ်မှာထိတ်တန့်ရောက်သတင်းကတော့ဖွဲ့စည်းပုံခြေခံဥပဒေကိုဖျက်သိမ်းပြီးတက်မတော်အာဏာသိမ်းပါလားသိမ်းနိုင်လားဆိုတဲ့အကြောင်းအရာကလူပြောအများဆုံးအကြောင်းအရာပါ။တမရနဲ့ရွေးကောက်ပွဲကော်မရှင်ကိုတရားစွဲထားတဲ့စာချုပ်တော်အမှုကလည်းအမှုမြောက်မမြောက်ဆုံးဖြတ်ဖို့ပြည်ထောင်စုတရားလွှတ်တော်ချုပ်ကနောက်ထပ်နှစ်ပတ်ရွှေ့ဆိုင်းထားပါတယ်။ဒီတော့လက်ရှိနိုင်ငံရေးအခြေအနေအရတက်မတော်ကတာအာဏာသိမ်းခဲ့မယ်ဆိုရင်နိုင်ငံရေးဖြစ်စဉ်ကဘယ်လိုပုံစံဖြစ်သွားနိုင်မှာလဲ။အာဏာသိမ်းလမ်းကြောင်းကိုရွေးလောက်တဲ့အထိဖြစ်လာတဲ့အခြေအနေအာဏာသိမ်းအစိုးရတရက်အနေနဲ့တွေ့ကြုံရမယ့်စိန်ခေါ်မှုတွေကဘာတွေဖြစ်လာနိုင်ပါသလဲအကြောင်းစုံကိုကျွမ်းကျင်သူတွေရဲ့သုံးသပ်ချက်တွေနဲ့အတူစူးစီးတင်ဆက်ပေးပါမယ်အစိုးရတစ်ဖွဲ့ဖို့လွတ်တော်တစ်ခေါ်ဖို့ရက်အနည်းငယ်ပဲလိုတော့တဲ့အချိန်ထိတက်မတော်နဲ့အစိုးရကြားမှာတင်းမာမှုတွေရှိနေပါတယ်2020ရွေးကောက်ပွဲနောက်ဆက်တွဲမဲစင်းကအစပြုတဲ့ဒီဖြစ်စဉ်ကိုတက်မတော်ဘက်ကတော့နိုင်ငံရေးအကြက်တဲလို့သတ်မှတ်ထားပြီးအာဏာရပါတီနဲ့အစိုးရဘက်ကတော့အကြက်တဲဆိုတာဘာလဲလို့မေးခွန်းပြန်ထုတ်ထားပါတယ်။ဇလန်းအစကိုခြေရာကောက်ရရင်ရွေးကောက်ပွဲမတိုင်ခင်ဩဂတ်လမှာနိုင်ငံရေးပါတီ34ပါတီကတက်မတော်နဲ့တွေ့ဆုံခဲ့ပြီးတဲ့နောက်မှာတက်မတော်ကရွေးကောက်ပွဲနဲ့ပတ်သက်တဲ့ထောက်ပြဝေဖန်တဲ့အလုပ်ကိုတောက်လျှောက်လှုပ်လာခဲ့ပါတယ်။တမရော်ကကွေဦးစီးချုပ်ကသူ့အနေနဲ့မလုံရဲတာဘာမှမရှိကြောင်းနဲ့တိုင်းပြည်နယ်ပြည်သူနစ်နာမှာကြောင်းတာအကုန်လုံးကိုစောင့်ကြည့်နေကြောင်းအဲ့ဒီပွဲမှာပြောခဲ့ပါဗျ။ဒါ့အပြင်ကော်မရှင်ရဲ့လှုပ်ရက်တွေကိုတမရနဲ့အစိုးရအဖွဲ့ကတာဝန်ခံရမယ်လို့လည်းရွေးကောက်ပွဲမတိုင်ခင်မှာတက်ကထပ်ပြောလာခဲ့ပါဗျ။နိုဝင်ဘာ6ရက်ရွေးကောက်ပွဲနေ့မဲပေးအပြီးမှာတော့တက်မတော်ကာကွယ်ရေးဦးစီးချုပ်ကပြည်သူ့စံနာနဲ့ထွက်ပေါ်လာတဲ့ရလက်ကိုဘလို့မှညှင်းပယ်လို့မရဘဲလက်ခံမယ်လို့ပြောကြားခဲ့ပါဗျ။ဒါအပြင်ရွေးကောက်ပွဲအပြီးနှစ်ရက်အကြာနိုဝင်ဘာ10ရက်မှာရွေးကောက်ပွဲလဲကျင်းပပြီးစီးပြီဖြစ်သလိုကိုဗစ် -19 ကိုလည်းအတိုင်းအတာတစ်ခုထိထိန်းချုပ်ထားနိုင်တာကြောင့်ဆိုပြီးတော့ငြိမ်းချမ်းရေးဆွေးနွေးမှုကော်မတီတရက်ကိုလည်းတက်မတော်ကမြန်မြန်ဆန်ဆန်ဖွဲ့ခဲ့ပါဗျ။ရခိုင်နဲ့ရှမ်းပြည်နယ်ကရွေးကောက်ပွဲမကျင်းပဖြစ်တဲ့နေရာတွေမှာရွေးကောက်ပွဲကျင်းပဖို့ထုတ်ပြန်လာခဲ့တဲ့အချိန်မှာရခိုင်မှာတိုက်ပွဲတွေကိုပါရပ်ပေးခဲ့တာကြောင့်တက်မတော်ဘက်ကအာဏာသိမ်းနိုင်လားဆိုတဲ့အရင်ကစိုးရိမ်မှုတွေကရောကြာလာခဲ့ပါဗျ။ဒါပေမဲ့2015ရွေးကောက်ပွဲကထပ်ပိုးတဲ့အရှုံးကိုရင်ဆိုင်လိုက်ရတဲ့ပြည်ထောင်စုစံခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီအနေနဲ့ရွေးကောက်ပွဲရလဒ်ကိုလက်မခံဘဲမဲမတမာမှုတွေမဲအမှားယွင်းတွေရှိတယ်လို့ရွေးကောက်ပွဲကန့်ကွက်လာတွေကိုတင်သွင်းဖို့ကြိုးစားလာခဲ့ပါတယ်။အဲ့ဒီအချိန်ကစလို့တက်မတော်ကလည်းဒီရွေးကောက်ပွဲဟာဥပဒေနဲ့အညီကျင်းပခဲ့ခြင်းရှိမရှိဆိုတာကိုပြန်လည်သုံးသပ်မယ်လို့ကြေညာလာခဲ့ပါတယ်။အဲ့ဒီနောက်မှာမြို့နယ်ပေါင်း300ကျော်ကမဲစင်းတွေကိုစစ်စစ်ပြုစုထုတ်ပြန်တာတွေတက်မတော်ကဇက်တိုက်လုပ်ခဲ့သလိုတက်မတော်သားတွေဘက်ကမဲဆန္ဒရှင်တွေအနေနဲ့ရွေးကောက်ပွဲကန့်ကွက်လာတွေကိုတင်သွင်းလာခဲ့ပါဗျ။ကျန်းခိုင်ရေးနဲ့တက်တပြိုင်တည်းလို့လို့ရွေးကောက်ပွဲနောက်ဆက်တွဲအငင်းပွားမှုတွေအချိန်ဟုန်နဲ့လှုပ်လာတာဟာအနိုင်ရ NLD ပါတီပေါ်မှာအယုံအကြည်ကင်းမဲ့အောင်ရည်ရွယ်ချက်ရှိရှိနဲ့တိုက်ခိုက်တာလို့ဝေဖန်တာတွေရှိကြသလိုအစိုးရနဲ့ကော်မရှင်ဘက်ကတစုံတရာတုံ့ပြန်ဖြေရှင်းမပေးခဲ့တာကလည်းတင်းမာမှုတွေကိုပိုပြီးကြီးထွားလာစေခဲ့တယ်လို့အခဲခတ်တွေကသုံးသပ်ခဲ့ကြပါဗျ။နောက်ဆုံးမှာတော့တက်မတော်ကလွတ်တော်အထူးအစည်းအဝေးခေါ်ပေးဖို့ထိတောင်းဆိုလာခဲ့တာကိုပြည်ထောင်စုလွတ်တော်ကညှင်းပယ်လိုက်တဲ့အခါမှာဖွဲ့စည်းပုံခြေခံဥပဒေကိုချိုးဖောက်တဲ့လုပ်ရဲလို့ဆွဆွဲခဲ့တဲ့အထိတင်းမာမှုတွေအရှိန်တက်လာခဲ့ပါဗျ။ဇန်နဝါရီ26ရက်ကတက်မတော်သတင်းစာရှင်းလင်းပွဲမှာတော့အခုဖြစ်နေတဲ့အခြေအနေတွေကြောင်းတက်ကအာဏာမသိမ်းဘူးလို့မှတ်ယူလို့မရကြောင်းအထိပြုံးဝင်လင်းလင်းထုတ်ပြောလာခဲ့ပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဟာတက်မတော်ရဲ့မဲစင်းနောက်ဆက်တွဲအငင်းပွားမှုဖြည့်ဆည်းရေးတောင်းဆိုချက်တွေနဲ့ပတ်သက်ပြီးဒါဟာဥပဒေကိုချိုးဖောက်ပြီးပြည်သူ့ဆန္ဒကိုဆန့်ကျင်ရာရောက်မယ်လို့တုံ့ပြန်ခဲ့ပါတယ်။တက်မတော်ရဲ့စဉ်းစားချက်ကိုသိရအောင်တက်မတော်အရာရှိဟောင်းတဦးဖြစ်ပြီးတော့တက်မတော်ကိုလေလာစောင့်ကြည့်နေတဲ့တင်ဒကမဟာဗျူဟာလေလာရေးအဖွဲ့ရဲ့အမှုဆောင်ဒါရိုက်တာဒေါက်တာနိုင်ဆွေဦးကိုမေးကြည့်ထားပါတယ်။ကျွန်တော်မြင်တာကတော့ဟိုဖျက်ပစ်လိုက်မယ်လို့ပြောတာဆိုတော့တကယ်ဟိုသူပြောတဲ့စကားကိုသိချင်ကြည့်ရင်တော့ဒါဟိုဖျက်ပစ်လိုက်မယ်လို့တော့ပြောတာမဟုတ်ဘူးနော်။လက်ရှိ condition ကိုဖျက်ပစ်လိုက်မယ်ပြောတာမဟုတ်ဘူး။ဘလို့အခြေအနေမျိုးတွေဖြစ်လာရယ်ဆိုရင်ဒါဟိုဖျက်ပစ်လိုက်မယ်ဆိုတဲ့အမျိုးပဲပြောတာဖြစ်ပါတယ်ပေါ့နော်။ဟိုဖျက်ပစ်မယ်လို့တင်း 100% ပြောနေရလည်းမဟုတ်ဘူးပေါ့နော်။ကျွန်တော်ကဒီလိုပဲတွေ့ပါတယ်။ဆိုဖျက်ပစ်လိုက်မယ်ဆိုရင်တော့ဒါကတော့ဟိုဘလိုနီးနဲ့ဒါဟိုပေါ့နော်ရှေ့ကိုဆက်သွားမယ်ဆိုတာမျိုးတွေလည်းရှိဟိုပေါ့နော်ဟိုနီးနန်းနေရှိနိုင်ပါတယ်ဆိုတော့ဟိုဒါအာနာသိန်းကဟိုတက်မလို့နေဒါပြောကြအာနာသိန်းမလားပေါ့လေဒီမျိုးဆိုရင်ကြတိဖြစ်လာတဲ့ဟာမျိုးပေါ့နော်အာနာသိန်းကလူကောင်းလူချင်းမှလူကောင်းလူလေးမယ်ပေါ့နော်ဘာလို့ဆိုဒါအစိုးရတည်းသက်တမ်းကုန်နေတယ်ပေါ့နော်ဆိုတော့နောက်အစိုးရတည်းစမယ့်အခြေအနေမျိုးမှာတော့တခြားနီးနန်းနဲ့လို့ရရနီးနန်းမျိုးလည်းရှိတယ်ဥပမာပါဖြစ်တော့ဖြစ်လာခဲ့ရင်ဆိုရင်ပြောတာပေါ့နော်ဟုတ်ကဲ့ပြီတော့ဟိုအာနာသိန်းကမလို့ပဲနေဒါကခုနပြောဆိုလို့ဟို
လွတ်တော်တစ်ခုပြန်ခေါ်ပြီးတော့မှဒီလွတ်တော်ကနေအစ်စ်ပြန်ဆွဲမှာလားဒါမျိုးတွေစဉ်းစားရရှိတယ်ပေါ့လေဒါမှမဟုတ်လေကျွန်တော်ပြောတာဒီအာနာသိမ့်မယ်ဆိုရင်လည်းဒါနှစ်မျိုးရှိတာပေါ့နော်တစ်ခုကတော့ဒါဖွဲ့စည်းပုံအခြေခံဥပဒေကပေးထားတဲ့နော်ဟိုလုပ်ပိုင်ခွင့်တွေကိုမူတည်ပြီးတော့မှနိုင်ငံတော်တာဝန်ကိုရယူရဟာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါကတော့ဖွဲ့စည်းပုံအခြေခံမှာပေးထားတာပေါ့နော်ဒါမှမဟုတ်လေလုံးဝဒါဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းပြီးတော့မှသိမ်းရဟာမျိုးလည်းဒါဖြစ်ကောင်းဖြစ်လာနိုင်ပေါ့နော်ဒါကြောင့်ဒါမဲ့ဒါတွေကဘာမှပြောလို့မရနိုင်ဘူးလက်ရှိအခြေအနေကတော့ပေါ့နော်ခက်တဲ့အနေအထားမျိုးတွေရှိလာတယ်ဒါပေမဲ့လည်းဒါအငြင်းသာဆုံးဒါကင်တွယ်သွားမယ်လို့တော့ကျွန်တော်အနေနဲ့ဒါမျှော်လင့်ပါတယ်ခင်ဗျဟုတ်ကဲ့ပါဒီခုအချိန်ကကျွန်တော်တို့ကဟိုဒီကျွန်တော်တို့ဒီရခိုင်တို့ရေးလို့ရမျိုးနိုင်ငံသားရေးဟင်းကိစ္စတွေကကျွန်တော်တို့ကရင်ဆိုင်ဖြည့်ရှင်းနေတဲ့အနေအထားမျိုးဖြစ်တယ်နိုင်ငံတကာဟိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့ကဒီပထဝီမဟာဗျူဟာရေးရကြည့်မယ်ဆိုရင်ဒါအရှားပစိဖိတ်တွေသာအရေးကြီးတဲ့နေရာဖြစ်တယ်အထူးသဖြင့်ဟိုကျွန်တော်တို့အမေရိကန်မှာဆိုရင်ဒါသမရဒါဂျိုးဘိုင်ဒန်တက်လာတဲ့အချိန်မှာတော့ပို့ပြီးတော့မှဖိအားပေးပုံများလာမယ့်အနေအထားမျိုးကြုံတွေ့လာမှာဖြစ်ပါတယ်ဆိုတော့ဒါတွေကိုရင်ဆိုင်ဖြည့်ရှင်းဖို့ကလည်းလိုနေသေးတယ်ပေါ့ဆိုတော့ဒီလိုမျိုးအချိန်တွေကိုတုံ့တက်ပြီးတော့မှဆောင်ရွက်မယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်အော်ဒါမှမဟုတ်ဘာလို့လဲဆိုတော့ဂိမ်းများဒါကျွန်တော်တို့ဒီတာဝန်မလဲတာဝန်ယူရမယ်ဆိုရင်ဒါတေချာဖို့နိုင်ငံတကာရဲ့ဒါကဟိုလူ့ခွင့်ပေါ်အကြောင်းနဲ့ဒီမိုကရေစီရေးပေါ်အကြောင်းပြပြီးတော့မှနိုင်ငံတကာရဲ့ဖိအားတွေကတော့စတိုက်လာမှာပေါ့နော်ဒါပေမဲ့လည်းဒီနိုင်ငံတွေဟာနိုင်ငံကြီးနဲ့ကိုယ့်ပေါ်အမှန်တကယ်စေတနာရှိလားမရှိလားဆိုတော့ကျွန်တော်တို့ဒါရှေ့ဟာတမိုင်းကြောင့်နေပြန်ကြည့်ရင်သိနိုင်ပါတယ်ဥပမာအဖြစ်ကျွန်တော်တို့ပြောရရင်အိန္ဒိယနိုင်ငံမှာရှိအိန္ဒိယချင်းရှိတဲ့ထိုင်းနိုင်ငံမှာဆိုရင်ကျွန်တော်တို့က1932ခုနှစ်ဘီယင်းစနစ်ကိုဖျက်သိမ်းပြီးစီမင်းခန့်ဘီယင်းစနစ်စတင်ကျင့်သုံးတဲ့အချိန်ကစပြီးတော့မှအခုချိန်ထိဆိုရင်တို့မှအာနာနိုင်ငံတော်အာနာကိုတက်မလို့ကရယူတာဆိုတော့ဂျိုးဘန်းတာ16ချိန်ရှိခဲ့ပြီးတော့မှအောင်မြင်တာ12ချိန်တော့ရှိခဲ့ဘူးပါတယ်ဆိုတော့ဟိုပေါ့နော်ဆိုတော့ဒီလိုအချိန်မျိုးကြည့်မယ်ဆိုရင်လည်းဒါကဟိုအမေရိကန်ဆိုတာသူ့ရဲ့မဟာမိတ်နိုင်ငံလို့ပြောလို့ရပါတယ်ပေါ့နော်တာဝန်အားဖြင့်တော့ဝင်ဆွဲလေးမရှိဘူးလို့ကျွန်တော်ပြောလို့ရပါတယ်ပေါ့နော်ကျွန်တော်နိုင်ငံမှာလည်းဒီလိုပါပဲဟိုတက်မလို့ကနေအာနာရယူခဲ့တာ3ချိန်ရှိခဲ့ဦးပါပေါ့နော်1958နဲ့62မှာအာနာယူခဲ့ချိန်ကအမေရိကန်နိုင်ငံကဘယ်ကဘယ်လိုရည်တည်ခဲ့လဲနော်ဘယ်လိုသဘောထားရှိလဲဆိုတော့ကျွန်တော်လေ့လာရင်တော့သိနိုင်မှာပဲပေါ့နော်တက်မလို့ကတော့ဒါဟို institution တစ်ခုဖြစ်တယ်ပေါ့နော်သူကဟိုအရေးကြီးကိစ္စတစ်ခုပေါ်မှာတော့ ad hoc ထပြီးတော့မှလောက်ရတဲ့အဖွဲ့အစည်းမဟုတ်ဘူးပေါ့။ဒါလို့ဆိုတော့ तू က institution ဖြစ်တဲ့အတွက် तू မှာမဟာဗျူဟာတွေရှိရယ်။အဲဒီမဟာဗျူဟာတွေတစဉ်နီးဗျူဟာတွေနောက်ပြီးဒါတို့လောက်ရတယ်ပေါ့နော်။ဆိုတော့ဒါအစင်းစင်းဒါဖြစ်လာနိုင်တဲ့နော်ဟို possible scenario တွေ तू ကတွက်ထားပြီးသားဖြစ်မှာပဲပေါ့နော်။တကယ်တမ်းမှာတော့2008ဖွဲ့စည်းပုံခြေခံဥပဒေဟာတက်မတော်ကိုအခွင့်အရေးတွေအများကြီးပေးထားပြီးတက်အတွက်လုံခြုံမှုရှိတဲ့ဥပဒေလို့အကဲခတ်တွေကသုံးသပ်ပါတယ်။ဒါကြောင့်တက်မတော်ကသာအာဏာသိမ်းခဲ့မယ်ဆိုရင်အခြေခံဥပဒေဟာလည်းဖျက်သိမ်းပြီးသားဖြစ်သွားတော့မှာပါ။ဒါကြောင့်တက်မတော်ကသာအာဏာသိမ်းမယ်ဆိုရင်လက်ရှိနိုင်ငံရေးဖြစ်စဉ်ကဘာတွေဖြစ်လာနိုင်ပါသလဲ။အာဏာသိမ်းနိုင်တဲ့လမ်းကြောင်းကရောဘယ်လိုအနေထားရှိပါသလဲ။နိုင်ငံတကာဆက်ဆံရေးကရောဘာတွေကြုံတွေ့နိုင်ပါသလဲ။စစ်ဖက်နဲ့လုံခြုံရေးဆိုင်ရာလေ့လာသူကိုကျော်စောဟန်နဲ့ဆွေးနွေးထားပါရစေ။ကျွန်တော်တယောက်တည်းအမြင်အရပြောရမယ်ဆိုရင်တော့ဟိုတက်မတော်ကအာဏာသိမ်းဖို့အစီအစဉ်ရှိသလားဆိုတာတော့ကျွန်တော်တော့သိဖြစ်မယ်မထင်ဘူး။ဘာဖြစ်လို့လဲဆိုတော့ဒီအာဏာသိမ်းဖို့ဆိုတဲ့ဟိုဟာကြီးကတက်မတော်အတွက်အရန်ကိုဇေယိစကကြီးမာတဲ့ကိစ္စပေါ့နော်ဒါနဲ့ပတ်သက်ပြီးတော့တက်မတော်ရှေ့မှာလည်းအတွေ့အကြုံတွေရှိပြီးသားဖြစ်ပါတယ်ဆိုတော့ဒီအာဏာသိမ်းတယ်ဆိုတာကြီးကတော့ကျွန်တော်အနေနဲ့ဟိုတကယ်ဖြစ်လိမ့်မယ်လို့တော့မထင်ဘူးဒါပေမဲ့ဘာလို့ဒါတွေကိုတက်မတော်ကဟိုပြောနေရလဲဆိုတော့လေသူ့မှာကျွန်တော်ကဟိုဒီပြဿနာကိုအဓိကမြင်တဲ့နေရာမှာဒီလက်ရှိဖြစ်နေတဲ့ဒီရွေးကောက်ပွဲကိစ္စနဲ့ပေါ့နော်ဟိုပတ်သက်ပြီးတော့ဖြစ်တယ်လို့ပြောရပေမဲ့ကျွန်တော်တို့ကတစ်ဖက်ကမှလည်းကျွန်တော်တို့ရှေ့မှာဖြစ်ခဲ့တဲ့စစ်သက်ရက်ဖက်ဆိုင်ရာပြဿနာတွေများစွာရှိခဲ့ပါတယ်ဒီပုတ်တိုက်မှုပေါင်းများစွာမကြေလည်မှုပေါင်းများစွာအနစ်နဲ့လာလာစုပြီးတော့မှဒီရွေးကောက်ပွဲကိစ္စမှာလာပြီးတော့ဟိုစုပုံပြီးဖြစ်သွားတယ်လို့ကျွန်တော်ကတော့မြင်တယ်အဲ့တော့ဟိုတက်မတော်ကဘာလိုချင်နေတာလဲတက်မတော်ကဘာဖြစ်ချင်နေတာလဲဆိုတာဒီအပိုင်းမှာကျွန်တော်တို့အားလုံးမေးတဲ့မေးခွန်းမှာကျွန်တော်အမြင်တော့တက်မတော်ကဖြစ်ချင်တာတစ်ခုပဲရှိတယ်အဲ့ဒါကတော့ဟိုရက်ဖက်အစိုးရရဲ့သူ့ရဲ့နိုင်ငံရေးအခန်းကဏ္ဍကိုအတိမတ်ပြုမှုကိုလိုချင်နေတာလို့ပဲကျွန်တော်မြင်တယ်ဒါကိုမရတဲ့အတွက်ဟိုအစဉ်အဆက်ဖြစ်ပေါ်လာတာပေါ့နော်ခြေကံဥပဒေအခန်း7မှာအာဏာသိမ်းခွင့်ကိုတနည်းအားဖြင့်တော်ဝင်ပြီးပေးထားတဲ့ပုံစံတော့ရှိပါတယ်ကျွန်တော်အမှန်မမှားဘူးဆိုရင်ပုံမှန်410ပေါ့နော်နိုင်ငံတော်ရဲ့ဟိုပြည်ထောင်စုနယ်မြေမှာဖြစ်စေပြည်နယ်တိုင်းဒေသကြီးမှာဖြစ်စေကိုပိုင်အုပ်ချုပ်ခွင့်စီရင်စုနယ်မြေတွေမှာဖြစ်ရင်နိုင်ငံတော်အစိုးရကအုပ်ချုပ်ခွင့်အာဏာကိုမကျင့်သုံးနိုင်ပေါ့ဘူးလို့ဖြစ်လို့ရှိရင်အခြေအနေရှိလို့ရှိရင်ကျွန်တော်တို့ emergency ဆိုပြီးတော့ကျင်ညာလို့ရတယ်ဒီကနေမှပတ်သက်ပြီးတော့နိုင်ငံတော်အာဏာကိုအဖွဲ့အစည်းတစ်ခုကနေပြီးတော့ကျင့်သုံးလို့ရတယ်အဲ့လိုကျင့်သုံးတဲ့အခါမှာလွတ်တော်ရက်ကိုရက်ရမယ်ဆိုတာမျိုးရှိတာပေါ့နော်ဒါကတော့အခြေခံဥပဒေတွေကလမ်းကြောင်းပေါ့နော်ဒီလိုသိမ့်မယ်မဲ့လဲအကြာကြီးနေတာလို့တော့မရဘူးသူက6လစီတက်တန်းတိုးသွားခွင့်ရှိတယ်ပြီးရင်ရွေးကောက်ပွဲပြန်လုပ်ပေးရမယ်ဆိုတာမျိုးတွေလည်းရှိသေးတယ်ဆိုတော့ဒီလမ်းကြောင်းကနေအာဏာသိမ်းအောင်ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအခြေခံဥပဒေထဲမှာဘယ်လိုပါတော့ဆိုတော့410 414တို့မှာပါလဲဆိုတော့ဒီနိုင်ငံတော်အစိုးရကအုပ်ချုပ်ရေးအာဏာကိုသူကိုယ်တိုင်ကျင့်သုံးနိုင်စွမ်းမရှိတော့ဘူးနိုင်ငံတော်အခြေအနေရက်ကယိုယွင်းနေပါပြီပျက်စီးနေပါပြီဆိုမှဒါကိုတုံးလို့ရမှာပေါ့နော်ဒီအခြေခံဥပဒေပေးထားတဲ့အဲဒါကပေးထားတဲ့ emergency ဆိုရက်ကတ်ကိုသူကတုံးလို့ရမှာ
လက်ရှိအားလုံးမြင်နေတာပဲဒီကက်ကိုသုံးဝလောက်အောင်လည်းအခြေအနေကဘာမှမဖြစ်နေဘူးပြည်တော်စုနယ်မြေမှာလည်းအခြေအနေကောင်းတယ်တိုင်းဒေသကြီးတွေမှာလည်းအခြေအနေကောင်းတယ်ဆိုတော့ဒီတက်မရော်တွေကလမ်းကြောင်းအဖြစ်ဟိုအခြေခံဥပဒေတွေကအတိုင်းအာဏာသိမ်းမယ်ဆိုတာတော့မှသိမ်းဖြစ်နိုင်ကြီးနည်းပါတယ်ဒါပေမဲ့တခုရှိတာမြန်မာနိုင်ငံမှာရှေ့မှာဖြစ်ခဲ့တဲ့ကျွန်တော်တို့ဒီအာဏာသိမ်းမှုတွေအကုန်ပြန်ကြည့်ရင်အခြေခံဥပဒေကြီးကိုကာပြီးသိမ်းတာလည်းမဟုတ်ပါဘူးအာဏာသိမ်းတယ်ဆိုတာသိမ်းရင်သိမ်းတာပါပဲဆိုတော့အခြေခံဥပဒေပြင်ပအနေပဲဖြစ်ဖို့များလိမ့်မယ်ရွေးကောက်ပွဲရလဒ်ကိုကြည့်ရင်ပြည်သူကဘယ်ဘက်မှာယက်တီနေလဲဆိုတာကြီးကအရန်ကိုပုံပေါ်လုံးနဲ့အဲ့တော့အာနာသိန်းနေဆိုတာဒီစဲအစိုးရကိုဖမ်းရမှာပဲအခုတော့အစိုးရမဖွဲ့ရသေးပေမဲ့နိုင်ငံရဲ့ပါတီကိုဖမ်းရတာပဲဒါမျိုးလှုပ်လို့ရှင်ရဲ့နောက်ဆက်တွဲဒီ cost ပေါ့နော်ဒီကုန်ကြစရိတ်ကဒီဒါရဲ့စိုးကျိုးကတက်မတော်အတွက်အများကြီးကိုကြီးပါတယ်အဲ့တော့လူလူအောင်ကြွားမှုအန္တရာယ်ရှိတယ်ဒါမျိုးတွေဖြစ်ရင်တက်မတော်ကလွန်ခဲ့တဲ့အနှစ်20က image နဲ့ဘာမှထူးတော့မှာမဟုတ်ဘူးဆိုတော့ democracy way တဲ့ way မယ်ကျွန်တော်တို့ဒီ senate တာဟိုဖြစ်ခဲ့တဲ့ဒီ democracy ဖွံ့ဖြိုးတိုးတက်မှုကကျွန်တော်တို့တော်တော်ထိခိုက်သွားမယ်ပေါ့နော်ဒီနိုင်ငံတကာစနစ်ပေါ့နော်လုံခြုံရေးဒီ security council မှာတရုတ်နဲ့ရုရှားနဲ့ကအများအားကျွန်တော်တို့ veto အာဏာပေးလာတယ်ဆိုတော့ဟိုဒီကြောထောက်နောက်ခံနှစ်နိုင်ငံပေးမဲ့နှစ်နိုင်ငံရဲ့နောက်ကျောင်းကိုပြန်ကြည့်မယ်ဆိုတက်မတော်အစိုးရလက်ထက်ကလည်းသူကဒီကြောထောက်နောက်ခံကိုပေးထားတယ် NLD အစိုးရလက်ထက်မှာလည်းပေးထားတယ်ဆိုတော့ဒီနှစ်နိုင်ငံကတော့ဒီပေါ်မှာထွေထွေတူတူယက်တီချက်ရှိမယ်တော့မထင်ဘူးအာဏာသိမ်းလဲသူတို့ကတော့ဆက်ပေးနေဦးမယ်လို့ယူဆလို့ရတယ်ပေါ့နော်ဒါပေမဲ့ပြဿနာကဒီလုံခြုံရေးကောင်စီလိုအဆင့်မျိုးမှာမဟုတ်ဘဲနဲ့လက်ရှိကျွန်တော်တို့ ICJ မှာရောက်နေတဲ့ပြဿနာပေါ့နော်အဲ့ပြဿနာကတော့တော်တော်စိုးစိုးဝါးဝါးရင်ဆိုင်ရလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ဒီယုံကျင်းခေါ်မှုကိစ္စတွေမှာဟိုသွားခဲ့တဲ့အခါမှာဒါနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်သွားတယ်ဒါ legitimate ဖြစ်တဲ့အစိုးရကသွားတာပေါ့နော်အခုဆိုလဲသူရဲ့ legitimacy ကအမြင့်ဆုံးပဲသူ landslide နိုင်လာတာဆိုတော့ဒီလိုအစိုးရမျိုးရဲ့ဟိုထွက်ရှင်းမှုအောက်ကနေဒီပြဿနာကိုဖြေရှင်းတာတော့မှတော်တော်မလွယ်ပါဘူးဆိုတော့ဒေါက်ဆန်စုကြည်ကိုယ်တိုင်ထွက်ရှင်းတာကိုမလွယ်ဘူး legitimate ဖြစ်တဲ့ government ကထွက်ရှင်းတာတော့မဖြစ်တဲ့အခါမှာဟိုတရားဝင်မှုတိတ်မရှိတဲ့အာဏာသိမ်းအစိုးရအနေနဲ့ထွက်ပြီးရှင်းမယ်ဆိုတာကြီးကတော်တော်မလွယ်တဲ့ကိစ္စပေါ့နော်တစ်ဖက်မှာလည်းနိုင်ငံတကာအခြေအနေကမတူတော့ဘူးပေါ့နော်အဓိကကျွန်တော်နောက်ဆုံးအချက်အနေနဲ့ပြောချင်တာတော့ဒီအမှုကိုစပြီးကျွန်တော်တို့ကစွဲခံတော့ကဒီနိုင်ငံတကာစနစ်ပေါ့နော်အဲ့ဒီထဲမှာက American Trump အောက်မှာပေါ့နော်ဒါဟာလူ့အခွင့်အရေးကိစ္စတွေကိုလည်းသိပြီးထက်သွင်းစဉ်းစားတဲ့အစိုးရမဟုတ်ဘူးပြည်တွင်းကိစ္စကိုပဲကြည့်မယ်ဟို American First နဲ့သွားတာပေါ့နော်ဆိုတော့ဟို American ပြည်တွင်းရေးကိုပဲကြည့်တဲ့အစိုးရဖြစ်တယ်အမျိုးသားရေးအစိုးရဖြစ်တယ်အခုချိန်မှာဒါပြောင်းသွားပြီဒီမိုကရက်ကအနိုင်ရလာပြီအနိုင်ရတဲ့ကပထမဆုံးဒီ Executive Order တွေလက်မှတ်ထိုးတဲ့အခါမှာကျွန်တော်တို့ Climate Change ကိစ္စတွေပါတယ်ဒီလူ့အခွင့်အရေးနဲ့ပတ်သက်ပြီးတော့ကြွေးကြော်ထားတာတွေပါတယ်ဆိုတော့ဟိုအရင်ပြီးခဲ့တဲ့တက်တန်းမှာရှင်းခဲ့တဲ့အဆင့်နဲ့ရှင်းလို့ရတော့မှာမဟုတ်ဘူးအမေရိကန်ကဥဆောင်ပြီးတော့ပြန်လှုပ်လာနိုင်တာတွေအရေးယူလာနိုင်တာတွေရှိတယ်ဆိုတော့ဟိုသူ့ရဲ့ agenda ထဲမှာကိုကဒီအစိုးရအစ်စ်ကလူ့အခွင့်အရေးဆိုတဲ့ကိစ္စတွေကပါပြီးသားဆိုတော့ပြီးခဲ့တဲ့ဟို9နှစ်အတွင်းကဖိအားတွေထပ်ပို့ပြီးတော့များတဲ့ဟာကိုတက်မရောကရင်ဆိုင်ဖို့ရှိတယ်အဲ့ဒီတော့အာဏာသိမ်းမှုမျိုးသားဖြစ်ခဲ့ရင်ဒီအမှုအတွက်လည်းအခြေအနေမကောင်းဘူးပြီးလို့ရှိရင်ကျွန်တော်တို့ပိတ်ဆို့မှုတွေလည်းပြန်ရောက်သွားနိုင်တယ်ပေါ့နော်တတိယကျင်းလွှတ်တော်အစည်းအဝေးတွေကို February လဆန်းပိုင်းမှာစတင်တော့မှာပါမဲမတမာမှုတွေရှိတယ်ဆိုပြီးကြံ့ခိုင်ရေးပါတီနဲ့စစ်ဥပဒေချုပ်ဟောင်းဦးစိုးမောင်ဦးဆောင်တဲ့အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီတို့ကတိုင်ကြားထားတဲ့စာချုပ်တော်အမှုတွေကလည်းအမှုမြောက်မမြောက်ကိုနောက်နှစ်ပတ်မှာပြည်ထောင်စုတရားလွှတ်တော်ချုပ်ကဆုံးဖြတ်ဖို့ရှိနေပါတယ်။အာဏာသိမ်းမှုတမိုင်းကြောင်းတွေရှိထားတဲ့မြန်မာနိုင်ငံမှာဖြစ်နိုင်သမျှဒီလမ်းကြောင်းကိုမရွေးချယ်ဖို့နဲ့လက်ရှိတင်းမာမှုတွေကိုဖြေလျှော့နိုင်ဖို့အဓိကကျတဲ့ခေါင်းဆောင်တွေအချင်းချင်းတွေ့ဆုံညှိနှိုင်းကြဖို့တိုက်တွန်းနှိုးဆော်မှုတွေလည်းရှိနေတာဖြစ်ပါတယ်ရှင်။အခုလိုတပတ်တွင်းအရေးကြီးသတင်းတွေကိုသုံးသက်ချက်တင်နေတူ BBC ကနေပတ်စင်တင်ဆက်ပေးနေပါတယ်။ BBC ကတင်ဆက်ပေးနေတဲ့ဒီစီစဉ်ကို BBC မြန်မာပိုင်းရဲ့ Facebook စာမျက်နှာမှာလည်းကြည့်ရှုနိုင်တယ်လို့ YouTube Channel မှာလည်းတွားရောက်ကြည့်ရှုနားဆင်နိုင်ပါတယ်။ကျမအေးသူဆန်ပါရှင်။Thank you.